ဘဝမှာဘာကြောင့်ဘုံဘုံတို့တွေကငြိမ်းငြိမ်းချမ်းချမ်းအေးအေးဆေးဆေးမနေကြရတယ်လေဒီစိတ်နှလုံးဟာအနှောင်အဖွဲ့တွေနဲ့နေလို့ဟုတ်လားအလိုဆန္ဒတွေမကျေနပ်မှုတွေမတိမှုတွေဒါတွေအနှောင်အဖွဲ့တွေရဲ့ခေါင်းဆောင်ကြီးတွေပဲလေတခုကိုဘုံဘုံတို့လိုချင်နေတဲ့တောင်းတနေတဲ့ဆိုရင်စိတ်ကမလွတ်လပ်တော့ဘူးလောဘနှောင်ဖွဲ့ထားတယ်လိုချင်မှုကြီးရင်ကြီးတော့ဒီစိတ်ကလှုပ်ကိုလှုပ်မရဘူးဟုတ်လားဟာမကျေနပ်မှုကြီးရင်ရောအနှောင်ဖွဲ့ပဲနော်ခဏခဏတတိယရတယ်မုန်းတဲ့လူတွေကိုဟုတ်လားဒီမကျေနပ်တဲ့စိတ်နဲ့ကြိမ်ဖန်များစွာတွေးတယ်စိတ်ကမကျေနပ်မှုတွေမှာပဲမြုပ်နေဟုတ်လားအဲ့လိုပဲမတိမှုတိအောင်လည်းမကြိုးစားဘူးဒီလိုပဲဘုရုဘွားရနဲ့ပဲနေနေတာသူလည်းပဲပါလို့အနှောင်ဖွဲ့တစ်မျိုးပဲနော်အဲ့ဒီအနှောင်ဖွဲ့ကိုဘုံဘုံတို့ဘယ်လိုခေါ်တော့တန်ရောရှင်နော်စိတ်နှလုံးကိုပူလောင်စေတဲ့လို့အဲ့ဒီတရားတွေကိုပဲနောက်ထပ်ဘယ်လိုနာမည်ပေးသေးတော့ကိလေသာဟုတ်လားစိတ်ကိုမလွတ်လပ်အောင်နှောင်ဖွဲ့ထားတဲ့လို့တန်ရောစဉ်လို့ခေါ်တယ်စိတ်ကိုပူလောင်အောင်ရှုမြိုက်တဲ့လို့ကိလေသာလို့လည်းခေါ်တယ်ဟုတ်လားစိတ်ကိုအမှန်တရားကိုမမြင်အောင်ရှေ့အနေဖုံးကွယ်ထားတဲ့လို့និဝရဏလို့လည်းခေါ်တယ်ရေလိုင်းကြီးများလို့နော်တတ္တဝါကိုအပေလေးပုံတီအောင်ဆွဲပြီးတော့နှစ်တက်လို့အကျိုးမဲ့ပျက်စီးခြင်းဖြင့်ပျက်စီးအောင်ဆွဲပြီးတော့နှစ်တက်လို့ဩဃလို့လည်းခေါ်တယ်အယက်မှုသမားတယောက်လို့သဘာဝတရားတွေရဲ့အမှန်ကိုဘာမှမသိအောင်ဖုံးကွယ်ထားတဲ့လို့လှည့်စားထားတဲ့လို့အယက်နဲ့လည်းတူတယ်တဲ့မနေ့ကအဲ့ဒါကိုပြောစရာကောင်းတာမပြောခဲ့ရဘူးဟုတ်လားမနေ့ကပဂတိအယက်ကြီးပဲပြောရင်းနဲ့အချိန်ကုန်သွားတာအာတဝအယက်ကိုမပြောခဲ့ရဘူးနော်တကယ်တမ်းကဒီကိလေသာတရားတွေကိုလည်းမြတ်စွာဘုရားအာတဝဆိုတဲ့နာမည်နဲ့မဟုတ်ဘူးလားလောဘရဲ့ဒိဋ္ဌိရဲ့မောဟရဲ့ဒီတရားသုံးမျိုးကိုမြတ်စွာဘုရားအာတဝလို့ခေါ်တာလေအာတဝဆိုတာဘာလို့အယက်မူသမားမှအမှန်မသိတာမဟုတ်ဘူးသူကတော့အာတဝနှစ်ထပ်ကွန်းလို့ပြောနိုင်တယ်ဗောနော်ပင်ကိုအာတဝရှိနေတယ်လို့ပဂတိအယက်ကလည်းထပ်တောက်ထားတယ်ဆိုတော့သူ့ဥစားကအမှန်ကိုမြင်နိုင်ကြအကြောင်းကိုသိပြီးတော့မရှိတော့ဟုတ်လားပဂတိအရက်ကိုမတောက်မျိုးတော့လည်းပဲတတိမရှိလို့ရှိရင်အမှန်မသိလို့ရှိရင်စိတ်နှလုံးဟာအာတဝအရက်ကြောင့်မူးဝေနေအောင်ပါပဲသူကလည်းပဲအမှန်မသိနိုင်သေးဘူးเนาะအဲ့လိုနှစ်မျိုးရှိတာကိုဘုံဘုံတို့ဘာလို့မလို့နားလေရကိုယ့်ရဲ့စိတ်နှလုံးကိုငြိမ်းငြိမ်းအေးအေးနဲ့တကယ်ကိုပဲအဆင့်မြင့်တဲ့ချမ်းသာတဲ့ဘဝမှာနော်နေနိုင်သွားခြင်းနဲ့ဆိုရင်ဘုန်းဘုန်းတို့ဟာအပမဒလိုအပ်ချက်ကိုဖြည့်ဆည်းပေးဖို့လိုအပမဒလိုအပ်ချက်ကိုဖြည့်ဆည်းမပေးနိုင်ဘူးဆိုရင်ကိုလိုလားတောင်းတတဲ့အဆင့်မြင့်တဲ့ငြိမ်းအေးတဲ့ချမ်းသာတဲ့ဘဝမှာနေနိုင်မှာမဟုတ်နော်ပူပူလောင်လောင်ရှုပ်ရှုပ်ထွေးထွေးနေရင်းနဲ့ပဲသွားမှာပေါ့